အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒါပြီးခဲ့တဲ့ Euro ပြိုင်ပွဲကြီးမှာဥရောပထိပ်တန်းနိုင်ငံအဆင့်နိုင်ငံတကာပြိုင်ပွဲကြီးတွေမှာကျွန်တော်ဘွားအတွက်တစ်ခါမှအတွေ့အကြုံမရှိဘူးတဲ့အတွေ့အကြုံတွေအတွက်ဥရောပပြိုင်ပွဲဖြစ်တဲ့ Euro 2020ပြိုင်ပွဲကြီးကိုခီးဆက်ခဲ့တယ်။ထောင်းတဲ့နိုင်ကျွန်တော်ကနိုင်ငံလေရေးစဉ်အသင်းမှာကျွန်တော်1994ကမ္ဘာဖလားစတင်တော့ငယ်လေးတဲ့ကနေဘလုံးကြောင်းစပြီးမြင်မှုတဲ့အချိန်ပထမဆုံးကြီးခဲ့မှုတဲ့2သင်းရှိတယ်။အဲ့ဒါကအာဂျင်တီးနားနဲ့အီတလီပဲဖြစ်တယ်။အာဂျင်တီးနားကဂါဘရီယယ်ဘာတီစတူတာတို့ခန်နီကီယာတို့တစ်ဖက်ကဒီယေဂိုမာရာဒိုနာတို့ကိုမြင်တွေ့ခဲ့ရတယ်။အီတလီမှာတော့ဒါရိုဘတ်တိုဘက်ချီယိုတို့လိုကစားမားတွေတော်တော်များများကိုကျွန်တော်မြင်တွေ့ခဲ့ရပြီးတော့ဒီနှစ်သင်းဟာကျွန်တော်မျက်လုံးထဲကိုရောက်ရှိလာခဲ့ပြီးတော့ကျွန်တော်ဟာဒီနှစ်သင်းကိုငငယ်လေးကနေတောက်လျှောက်နိုင်ငံလေစဉ်ပြိုင်ပွဲမှာအားပေးလာခဲ့တယ်။လီယိုမက်ဆီကြောင့်ဒီဘက်နောက်ပိုင်းမှာအာဂျင်တီးနားကိုပိုအားပေးဖြစ်ခဲ့တယ်။ဒါပေမဲ့ကျွန်တော်စိတ်ထဲမှာအမြဲတမ်းရှိတာကအီတလီနဲ့အာဂျင်တီးနားပဲဆိုတော့ယူရိုပြိုင်ပွဲ2020ကျင်းပတဲ့အခါအီတလီကိုသွားမယ်မရရအောင်သွားမယ်လို့ကျွန်တော်ဆုံးဖြတ်ခဲ့တယ်။ဒါယူရို2020ပြိုင်ပွဲကိုမူလကဥရောပနိုင်ငံကြီးအများစုမှာကျင်းပဖို့လုပ်နေကမထင်မပဲကိုဘေးဖြစ်သွားတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တော်တော်လေးသွားဖို့ခက်သွားတဲ့အချိန်လက်မှတ်တွေကိုကျွန်တော်ကပြီးခဲ့တဲ့2020ပြိုင်ပွဲမစတဲ့ကကျွန်တော်ဝယ်ထားခဲ့တာ။အဲ့ကတဆင့်ကျွန်တော်ပြိုင်ပွဲကြီးတကယ်ကျင်းပတဲ့အခါတနေ့ရွှေ့သွားပြီမဲ့လေကျွန်တော်ဟာကျွန်တော်ရဲ့ဆုံးဖြတ်ချက်တွေအားလုံးကိုမပြင်ပဲမရရအောင်ခီးဆက်သွားမယ်ဆိုတဲ့ဆုံးဖြတ်ချက်တစ်ခုနဲ့ချခဲ့တယ်။ဆိုတော့စပြီးဖွင့်ပွဲသွားတဲ့ကျွန်တော်တို့ဒါဂျွန်လကျွန်တော်9ရက်နေ့စပြီးတော့အိမ်မှာ off ရပြီးတော့ဝယ်ဆရာရှိတာဝယ်ပြီးတော့10ရက်နေ့မှာကျွန်တော်အီတလီကိုရောက်သွားတယ်။အီတလီစရောက်တဲ့နေ့ကစလို့အီတလီရဲ့ယာတီဥတုဝဲသားနိုင်ငံကအီတလီနိုင်ငံကဘောလုံးလောကကိုဘယ်လိုယူသွတ်တာဘောလုံးလောကမှာဆိုရင်ဘောလုံးနဲ့ပတ်သက်တဲ့ rich history ရှိတဲ့နိုင်ငံကလက်ချိုးရည်လို့ရတယ်ဗျာ Brazil ရှိမယ် Germany ရှိမယ်အီတလီရှိမယ်ဒီလောက်ပဲ maybe တောင်အမေရိကတိုင်းမှာဆိုအာဂျင်တီးနားရှိမယ်ဥရုဂွေးရှိမယ်ဘာကြောင့်လဲဆိုသူတို့လည်းကမ္ဘာဖလား2ကြိမ်စီရထားတယ်။နောက်ဥရောပမှာပြင်သစ်ရှိမယ် France ရှိမယ် Spain ရှိမယ်။ဆိုတော့ဒီလိုကမ္ဘာထိပ်တန်းနိုင်ငံတွေထဲမှာဘောလုံး rich history ရှိတဲ့အီတလီကိုရောက်တဲ့အခါဘောလုံးပြည်သက်တွေရဲ့ယူသွမှုအီတလီနိုင်ငံသားတွေရဲ့ဘောလုံးပေါ်ဆွဲလန်းမှုဟာတော်တော်လေးတွေးခဲ့ရတယ်။ဒီကြားထဲမှာချိုးဆိုလေးတွေလည်းအများကြီးတွေ့တယ်ဗျာ။အဲ့ဒါတော့ဒါဘယ်လိုပေါ့ဒါကျွန်တော်သွားရင်းနဲ့ကြည့်ပေါ့အဲ့လိုမျိုးနေမှာအီတလီပွဲတွေကိုကြည့်ရင်ဒါအိုက်ကစီအီတလီပွဲတွေအိုလံပီကိုမှာတစ်ခါမှအတွေ့အကြုံမရှိတဲ့ဒီတစ်ခါမှမကြည့်ဘူးတဲ့ရိုမာမျိုးအိုလံပီကိုမှာကြည့်တယ်။နောက်အိုက်ကတစ်ဆင့်အဆင့်နဲ့ကျွန်တော်ယူရိုပွဲတွေကဒါပေါ်တူဂီကိုသွားတယ်ပေါ်တူဂီတောင်ဖြစ်တဲ့ဟန်ဂေရီကိုသွားတယ်ဟန်ဂေရီကတစ်ဆင့်စပိန်ကိုသွားတယ်စပိန်ကနေဟန်ဂေရီကိုပြန်သွားဟန်ဂေရီကတစ်ဆင့်ဒါအင်္ဂလန်ကိုပြန်ရောက်အင်္ဂလန်ကိုပြန်ရောက်ပြီးတဲ့အခါမှာဒါယူရိုပြိုင်ပွဲကြီးကိုကျွန်တော်ဆက်ပြီး enjoy လုပ်ခဲ့တယ်ဆိုတော့ဒါပြိုင်ပွဲအစဆုံးတစ်လျှောက်ကိုကျွန်တော်သွားခဲ့တယ်အဲ့မှာလည်းတော်တော်လေးပျော်ရွှင်စရာ up and down တွေစိတ်ညစ်ရတာတွေတယောက်တည်းသွားတဲ့အခါမှာရုန်းကန်ခဲ့ရတဲ့အတွေ့အကြုံတွေအများကြီးရှိခဲ့တယ်ဒါကကျွန်တော်ရဲ့ယူရိုပြိုင်ပွဲအကြောင်းပေါ့ဆက်အခုဟိုပါပေါ့ဒီ airport သွားနေရပေါ့ airport သွားပြီးတာနဲ့ကျွန်တော်တို့ဒါအီတလီကိုသွားမဲ့ flight စီးရမယ်ပေါ့အီတလီကိုညနေ9:00 နာရီလောက်ရောက်ဟုတ်တယ်ညနေ9:00 နာရီ hotel booking ကဆော်ရီတဲ့လုပ်ပြီးသွားပြီဟို Vatican နားပါ book လုပ်ထားတယ် flight ရှိသွားနေ passport control လည်းပြီးသွားပြီအားလုံးပြီးသွားပြီဆိုတော့အီတလီကိုစိုက်မြင့်ရောက်ပြီဒါအခုနေမဲ့အခန်းတကယ်မိုက်ရနော်သူကဆပ်ပြီဗျဟဲ့လားဟိုမှာ Vatican ဆိုတော့ကဲ့ရပဲကျွန်တော် Vatican City မှာခုဆိုရင်ဒါ Olympico ကွင်းကိုသွားတဲ့လမ်းပေါ့အခုပါကြည့်လိုက်ဒါ Stadium တို့တဲ့ဒီလိုတကောက်လို့ကြည့်တယ်ဆိုအရင်လာနော်ဖြစ်ပါတော့ရောမာမျိုးအိုလံပီကိုကွင်းပါအိုလံပီကိုကကျွန်တော်နေတဲ့လက်ရှိ Vatican City နဲ့ဝါလောက်သွားတယ်မိနစ်20လမ်းလျှောက်ရောက်တယ်ဗျမိနစ်10လမ်းလျှောက်ဆိုကျွန်တော်တောက်လျှောက်လမ်းလျှောက်flag တွေက1 meter အထက်ဆိုရင်တို့ကပေးမတည်ဘူးလို့ပြောတော့ကျွန်တော်ဆိုရင်လည်း flag အကြီးကြီးဝတ်ထားတော့တနေရာမှာထားခဲ့ရမှာပေါ့ဘယ်လိုလို့ဆိုတော့ဒါ security gate ပေါ့
ကိုလံပီကိုကွင်းထဲကိုစပြီးတော့ဝင်နေတယ် passport စာအုပ် covid test အားလုံး check ထားတယ်အခုကကျွန်တော်တူရကီပြည်သက်တွေရှိတဲ့ဘက်အချမ်းပေါ့အကုန်လုံးကတူရကီပြည်သက်တွေကြီးပဲဟိုးဘက်ချမ်းမှာအီတလီပေါ့ဟိုရှိတဲ့ Unify ရဲ့ဥက္ကဋ္ဌတွေထိုင်တာပေါ့အလန်နှစ်ခုနဲ့မင်္ဂလာပါဆိုတော့ဒါယူရို2020ပွဲရဲ့အဖွင့်ပွဲပေါ့ဗျာအဖွင့်ပွဲမှာဒါအီဒီတင်းကဖက်ကဘယ်လိုပြောမလဲအီဒီတင်းကို3ခုပြတ်တဲ့နိုင်ပြီးတော့သူတို့ရဲ့အဖွင့်ပွဲရောက်သွားတယ်နိုင်သွားတာပေါ့အဲ့တော့ကျွန်တော်တို့လည်း match day ပြောမှာတော်တော်လေးတော့ဒီစူးစမ်းပြီးတော့လုပ်ထားတယ်ဗျာခက်ခဲနဲ့လုပ်ရတာပဲခုဒါ airport ကိုတွားနေပြီဒါအီတလီကနေဟန်ဂေရီကိုကူးမှာပေါ့ဒါတဆင့်ပေါ့ transit ချောင်းပါပြီ transit ပြီးတော့မှဟန်ဂေရီကို airport ကိုတွားဘာရီကိုတွားမယ်ဘာရီကတဆင့် transit စီမှာသူက2မျိုးရှိတယ်ဗျဘာရီကိုတွားမှာလားခက်လီယာကီကိုတွားမှာလားပေါ့ကျွန်တော်ဘာရီကိုရေးလိုက်ဆိုတော့အခုပဲဘာဒီ airport ကိုရောက်တယ်ဘာဒီ airport ကဆင်းကျွန်တော်တို့ဟန်ဂေရီနိုင်ငံဒီဘက်ကိုဆက်သွားမယ်ကျွန်တော်တို့အဲ့ဒါကျွန်တော်စောင့်မယ် Healthy drink and cottage ဆိုတော့ပီဇာကိုအဲ့လိုမျိုးမီးခင်လိုက်အဲ့ဒါက16 euro ကျတယ် 16.9 euro ကျတယ်ခွန်ယူဆိုတွက်ကြည့်တာမြန်မာငွေ3000ပေါ့ဒါကျွန်တော်တော့ထိုင်နေဆိုင်လေစိတ်မှာရှိတာဘာဒီ airportဟန်ဂေရီကဘော်ဒါပိတ်ထားတယ်တော်တော်တင်းကျပ်တယ်ကျွန်တော်တို့လက်မှတ်ရှိတဲ့လူပဲဝင်လို့ရတယ်ကျန်တဲ့လူတွေတော့ဝင်လို့မရအောင်အလုံးနဲ့စာနဲ့ပါမရတယ်တော်တော်ခက်တယ် flight ကတော့ဘယ်ဘက်မှာဟန်ဂေရီကပိတ်ထားတာကိုပိတ်ထားတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဆိုတော့ကျွန်တော်က ticket ပြလိုက်တော့ဘာမှမပြောတော့ပြီးတော့မှပဲဆက်တော့ဘူဒါပက်ပေါ့ကျွန်တော်ကြောက်လွယ်တယ်ယူရို2020ဆိုယူ2020 ticket လေးကိုဓာတ်ပုံရိုင်းလိုက်တယ်ပြီးတော့မှဒီကျွန်တော်ရဲ့ PCR test ဆိုတဲ့ face စစ်ထားတဲ့ negative result ကိုဓာတ်ပုံရိုင်းတယ်ပြီးတော့ဒါမင်း covid test စစ်လို့ရအောင်ဆိုပြီးတော့ဒီလိုလိုအပ်ရင်ဆိုပြီးတော့ဒီ file လေးတစ်ခုထပ်ပေးလိုက်တယ်ပြီးတော့ channel test file နဲ့ဘာမှမဖြစ်ဘူးနောက်က Busquets Arena ပါဒါဒီလုံခြုံရေးစစ်ဆေးဂိတ်တွေရမ်းများတဲ့အခါမှာကျွန်တော်လက်ပြန်ပွဲကြည့်မဲ့ဒီ wristband လေးရှိတယ်ဗျ wristband ကဘာလဲဆိုတော့ပွဲကြည့်ခွင့်နဲ့အတူအရေးပါတယ်ပေါ့ကိုယ့်ရဲ့လက်မှတ်ရယ်ပြီးတော့ဒီ wristband ရယ်ပြီးရင် passport ရယ်ပေါင်းပြီးတော့မှကွင်းနဲ့ဝင်ရမယ်ပြီး covid test ပါသေးတယ်ဒါ၄ခုပါတယ်အဲ့မှာဝင်လို့ရမယ်ဒါ Budapest ကလက်မှတ်ထုတ်တယ်နေပေါ့ဟန်ဂေရီနိုင်ငံဘူဒါပက်မှာပါဒါဘူဒါပက်စန်ထရယ်မှာဖြစ်ပါတယ်ဘူဒါပက်စန်ထရယ်မှာတော့နေကင်းဘက်ဂျာတိလည်းကောင်းတယ်တော်တော်လေးလည်းအချိန်ကြီးကောင်းတယ်ဗျဟန်ဂေရီနိုင်ငံဘူဒါပက်က Busquets Arena ကိုသွားမှာပေါ့ကျွန်တော်ဟိုတယ်နဲ့ဆိုရင် station တစ်ခုပဲရှိတယ်ရှေ့မှာတော့ဘောလုံးကြီးရှိတယ်ခါရင်ပွဲတွေလို့မဟုတ်ဘူးဒုလေးတွေများတယ်အကြောင်းလဲဆိုသူကပေးတဲ့အများဆုံးဖြစ်တဲ့ပွဲပေါ့ဒီကိုရောက်တဲ့အခါ surprise ဖြစ်တဲ့အချက်ကဘာလဲဆိုတော့ဒီအီတလီမှာခက်ခက်ခဲခဲစစ်ပေမဲ့ဒီမှာကျတော့ဘာမှတော့မစစ်ဘူးဒီ gate တစ်ခုဖြတ်တယ်
ဒါပဲပြီးတော့ကျွန်တော်စိုးရင်တဲ့ဟာကြီးတော့ဘာမှမလုပ်ဘူးဗျာတန်းပြီးတော့ဝင်နေဟာကျွန်တော်တော့မျိုးရတယ်အားတော့လွယ်လားလို့ဆိုတော့ဒါ Hungary နိုင်ငံဘူဒါပက်ကဒါ Puskas Arena ပေါ့ဒါပိတ်သက်6,900ဆန့်နဲ့ကွင်းကတကယ်လန်းတယ်နော်Ronaldo Oh Suzuki She knew it National တချင်းဆိုပြီးတဲ့အချိန်မှာနှစ်ဖက်သင်းကလိုက်ရဲ့ချိန်ညာနေပေါ့တကယ်ကိုပိတ်သက်အပြည့်နဲ့ခွင်းထဲမှာမကြည့်ရတာတော့တော်ကြာပြီအခုမိနစ်85မိနစ်ရောက်နေပြီအခုချိန်ဒီပေါ်တူဂီကလုံးဝဖောက်လို့မရသေးဘူးဖြစ်နေတယ်ပေါ်တူဂီက83မိနစ်မှာအနိုင်ကိုသွင်းရပြောင်းဂရဲရိုထင်တယ်ဒီက9မိနစ်တွင်မှာ3မိနစ်လောက်ပဲရှိတယ်နှစ်ဘိုးရောက်သွားတယ်ဂရဲရိုကဒီဘိုးဒါခရစ္စတီယာနိုရိုပေါ့ခရစ္စတီယာနိုရိုအတွက်တော့ဒါလက်ရှိဒီပြိုင်ပွဲမှာ all time goal scorer ဖြစ်သွားပြီဗျာဒါဗလာဒီမီရဲ့ဆက်ဂျိန်းနဲ့သူ့နေရာကနေချိုးလိုက်ပြီပေါ့ပေါ်ဒီပွဲမှာသူ့ရဲ့ဆရာဝန်တွေကနောက်ကနှစ်မိုးပြီးတော့ဟာဂေရီကိုသုံးဖို့ပြန်နေတယ်ဒါအခုပေါ့ဒါဒီ Hungary airport မှာပဲရှိသေးတယ်ဗျာကန်ဆိုးပြီးတော့ဒါ flight ကကျွန်တော်ကန်ဆိုးပြီးမပါတဲ့အတွက်ကြောင့်အခု Hungary airport မှာပဲရှိတယ်အခုဒါဝါရီဆွဲပေါ့ဗျာမနက်စာတနေ့ကုန်လုံး airport မှာနေတာအခုဆိုရင်ဒါညာဘက်ရောက်တော့ဝါရီဆွဲဖို့နည်းနည်းကြောက်ကြည့်သွားလိုက်အောင်မယ်ဟိုသွားဒီသွားပြီးဝါရီဆွဲလိုက်အောင်ဆက်ပြီးတော့မှအိတ်စီယာနေရရှာလိုက်အောင်ရှာပြီးတော့မနေ့ကမှထွက်ဘွားလေးတော့အချီကြီးဆိုးရအဲ့လိုပဲဒါကိုမတင်မဲ့တာတွေတော့ဖြစ်သွားတော့အဲ့လိုကြန့်ကြာသွားတာအဲ့ဘုတ်မှာဘယ်သူမှမရှိဘူး3ယောက်လောက်မရှိခုတော့ဒီဘူဒါပက်မှာပုံမှန်ထက်ကို2ရက်ပိုအိပ်ရပေါ့2ရက်ပိုပြီးတော့ခုလို့တဲ့စပိန်သွားဖို့တော့ဒါဟိုတယ်ကတော့စုံပြီးတော့ရင်းချောင်းနဲ့ချောင်းစုံသွားတာပေါ့ဗျာ finally ပေါ့နော်လေစိတ်မှာအကြာကြီးစောက်ပြီးတော့မှအခုဆိုရင်တော့ကျွန်တော်သွားရတော့မှာဖြစ်ပါတယ်အိုင်ဝယ်ပြီးသွားလို့ရှင်တော့အေးဆေးဖြစ်သွားပြီပေါ့ဗျာတိတ် pressure မများတော့တနိုင်ငံနဲ့တနိုင်ငံကူရတာလေတိတ်အာရုံများတယ်တပီးကိုရောက်ပါတယ်ညဘက်ဖြစ် morning breakfast ဒါနောက်ကကျွန်တော်ရဲ့ဟိုတယ်ပါမနက်စာဝါရီတော့အမှန်ကန်ဆွဲခဲ့ပြီပါဒါကတော့ဒါစပိန်နိုင်ငံဆဗီးမြို့ကစပိန်အသင်းရဲ့ကံမဲ့ဆဗီးလာရဲ့ကွင်းပေါ့ဒါအခုပဲကိုဗစ်တက်စစ်ပြီးသွားပြီယူရို65ယူရိုပြတော့နည်းနည်းတော့ဈေးကြီးတယ်ဗျဒီအီတလီမှာယူရို65ပဲပေးရတယ်ဒီမှာ95ယူရိုပေးရတယ်အီတလီမှာ rapid test ကို19ယူရိုပဲပေးရပြီးဒီမှာက35ယူရိုပေးရတယ်သူတို့ကနည်းနည်းတော့ဈေးကြီးတယ်ဒါအခုကျွန်တော်ဒါဆဗီးယာရဲ့ကွင်းရှေ့ပေါ့ဗျာဆဗီးယာရဲ့ကွင်းဒါယူရို2020ကျင်းပတဲ့ဆဗီးယာရဲ့ကွင်းစပိန်ရဲ့ပွဲတွေကိုဒီအုပ်စုဒီမှာကျင်းပတာပါညမှာတော့စပိန်ပွဲကံမယ် by the way ဒါကျွန်တော်တို့ရဲ့ဒါကျွန်တော်တို့မြန်မာနိုင်ငံရဲ့ icon လည်းဖြစ်တယ်ကမ္ဘာ icon ဖြစ်တဲ့အမေတောင်အောင်ဆန်းစုကြည်အမေစုရဲ့မွေးနေ့86နှစ်ပြည့်မွေးနေ့ဖြစ်ပါတယ်ကျွန်တော်ကအီတလီ Rose မှာတုန်းကလည်းဒါအကိုနွေဦးတော်လိုင်းအင်ကြီးဝစ်ခဲ့တယ်မေစုနေ့ကျမှအမေစုကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ဝစ်ဖို့တော့အဲ့လိုမျိုးထီစီစဉ်ထားတာမဟုတ်ကျွန်တော်ဝစ်ထားကျွန်တော်ဒီနေ့ဝစ်မယ်ဆိုပြီးလှုပ်ထားတယ်မှာတိုက်ဆန်အမေစုမင်းလေးဆိုတော့တော်တော်လေးကိုကျင်းနေသွားတယ်
ခီးစဉ်ကလည်းခက်ခဲသွားရင်းနဲ့စပိန်နိုင်ငံကိုရောက်လာပြီဒီကစပိန်ဘောလုံးပွဲကြည့်ပဲ wristband ထုတ်ပြီးသွားပြီကိုဗစ်စစ်ပြီးသွားပြီအားလုံး ready ပဲတော့ပွဲကတော့ဒါကြည့်ကောင်းတယ်စပိန်နဲ့ပိုလန်တို့ကမှာပါဒါစပိန်ကဒီရရဲ့ပွဲမှာပထမပွဲတေချထားတော့ဒါဒီပွဲနိုင်ဖို့ပိုလန်ကလည်းပထမပွဲရှုံးထားတော့အမားခံလို့မရတဲ့နှစ်သိန်းရဲ့ပွဲပါပြီးတော့စက်တွေ့မယ်အခုလောလောဆယ်တော့စီရီယံဝင်ဖို့အတွက် ready ဖြစ်ပြီရှေ့မှာကြည့်လိုက်စပိန်ပေးသက်တွေကတော့အဲ့လို flat လေးတွေနဲ့စီကံနေတိတ်များတော့ကိုသွားလို့မရဒီသွားလို့မရကိုနေရာသွားလို့မရဒီနေရာသွားလို့မရနဲ့ဘာမှသွားလို့မရဘူးသူတို့သတ်မှတ်ထားတဲ့ထိုင်ခုံရဲ့ပေးသက်တွေတော့စားလို့တောက်လို့ရတဲ့နေရာဒါပဲသွားခိုင်းတာဒါအခုလောဆယ်မှာဒါဒီဟာဖန်ပေါ့ဖန်စီတီးတဲ့ထားတဲ့နေရာတခါမှလို့မကြည့်ဘူးဒီမှာက line တဲ့တယ်ပဲအဲ့ line တဲ့မှာဒါပထမဆုံးချိန်ထားမှုတာပဲဒီမှာ line တဲ့တယ်ပဲအော်ဒီကောင်လေးတော်တင်းကြတာပဲဗျဒီလွယ်ထဲမှာလည်းဘာမှယူရလို့မရဘူးအင်ကြီးရဲ့ချာဂျာလည်းယူလို့မရဘူး tripod လည်းယူလို့မရဘူးဘာမှယူလို့မရဘူးပိုလန်ဘက်ဆက်မှာထိုင်တာပါအခုစပိန်နဲ့ပိုလန်တို့ရဲ့ပထမပိုင်းစနေပါပြီဂိုးဆိုပြီးတော့ပြောပြီးတော့မှအခုဂိုးပေးလိုက်တယ်ဗျအဲ့တော့စပိန်ကအခုဂိုးရသွားပြီတို့ဒါအခုပထမပိုင်းပြီးသွားတာပါစပိန်ကဂိုးမရှိနဲ့အဗာတိုမိုရာတာရဲ့တင်ဂိုးနဲ့နိုင်ထားတယ်ဗျ54မိနစ်မှာပဲပိုလန်လီဝဒိုစကီကခေါင်းတိုက်တုံးသွားလို့အခုပဲဒါ1-1ဖြစ်သွားတယ်ပိုလန်ပြည်သက်တွေကအောင်ပွဲခံတယ်ceremony လို့ကပါပိုလန်ပြည်သက်တွေကအောင်ပွဲခံတယ်ပေါ့ white chesney စစ်သွားတဲ့အတွက်ကြောင့်စပိန်နဲ့ပိုလန်ပွဲရတော့အခုပဲပြီးတော့ပါပြီတကိုးစီသေးကြပါပါတယ်ကျွန်တော်ပစ္စည်းတွေကိုအထုပ်လေးနဲ့ထုတ်ပေးထားတယ်နံပါတ်ဆက်ခွန်ပေါ့ဗျာပြန်ပေးလိုက်ပြီပါ3ယူရိုကျတယ်ဗျသူတို့အဲ့မှာအဲ့ခန်းအဲ့ဟာလေးပါโอเคဒါအခုဆိုရင်ကျွန်တော်ရဲ့ဟိုတယ်ကနေထွက်နေတာပါနောက်ထပ်တစ်ချိန်အဖြစ်ဟန်ဂေရီနိုင်ငံဘူဒါပက်စ်ကိုဆက်သွားနေတယ်ဗျပေါ်တူဂီနဲ့ပြင်သစ်တို့ရဲ့တကယ်အဆုံးဖြတ်ပွဲကိုသွားကြည့်ပါပါအိုက်ဆာရလေးရလို့ရှိရင်ဘာမှသိမစစ်တော့ဘူး။သူကဒီမှာ check in ဝင်လိုက်တဲ့သဘောဗျာ။ဆိုတော့ကျွန်တော်တို့ရဲ့ QR code တွေကိုဗစ်နဲ့ပတ်သက်တဲ့စာရွက်စာတမ်းတွေနိုင်ငံကူးလို့တနိုင်ငံနဲ့နိုင်ငံကူးလို့ရတဲ့ document တွေအကုန်လုံးကိုသူတို့ချက်လိုက်ပြီးတော့ကျွန်တော်ဘာမှမလုပ်တော့ security gate ဖြတ်ပြီးတော့နေမတက်ရုံနဲ့ဘာရဘုတ်တရားချင်းတဲ့ရောက်ခဏရောက်လို့transit နဲ့ခါတာတတိယတစ်ချိန်ပြီးနောက်တစ်ခါထပ်စီအောင်မတရားပဲ3 time ဘာရဲဘူးဒါဘက်ကိုရောက်ပြီး again ဒါက10တက်ဘူးဒါပထမငါရဖို့တယ်မဟုတ်တော့ဒါနောက်တစ်ခုဒါ10တက်မှရှိတယ်ဒီကကျွန်တော်ကတကယ်ဆိုဒီချိန်ကလန်ဒန်ကိုရောက်အိမ်မှာ quarantine ဝင်နေရမှာဒါစပိန်ပွဲပြီးတဲ့အချိန်ကျွန်တော်ဟိုတယ်ကိုရောက်တဲ့အချိန်အဲ့တရက်တိကျွန်တော်အားနေတော့သွားမလားဘယ်လုပ်မလဲစဉ်းစားနေတယ်တော့မှာအဲ့တော့ပြီးသက်ကလည်းလို့ဟိုပြီးသက်ဒီအပြည့်နဲ့ပွဲရတယ်လို့တစ်ခါလေးမှကြည့်ရတာလို့ဒီနောက်တစ်နှစ်တွင်းမှာပဲဒီယောဂပူရဘယ်လောက်ရှိမှလည်းမသိဘူးလို့ပြီးတော့အရန်ကြည့်လို့ကောင်းတဲ့ပွဲမှာလည်းကြည့်ရမယ်လို့ပြီးတော့ပြည့်တဲ့ရောပေါ်တူဂီရောမေဂီခုဘီခရစ္စတီယာနိုရိုနယ်ဒိုရဲ့နောက်ဆုံးပွဲယူရိုနောက်ဆုံးပွဲဖြစ်သွားနိုင်လို့ဒါရိုနယ်ဒိုရဲ့ယူရိုနောက်ဆုံးပွဲဖြစ်တဲ့ကြောင့်ငါသွားကြည့်ကောင်းတယ်သွားကြည့်ပြီးတော့ငါကြည့်ဘူးတဲ့နောက်ဆုံးပွဲလည်းဖြစ်လာနိုင်လို့ France ကိုကျွန်တော်အပြင်မှာမကြည့်ဘူးတော့ကျွန်တော်ကြိုက်တဲ့ဂျူရူတို့နောက် Griezmann တို့အပြင်တော်တော်များများလေးကြည့်ရမယ်ပေါ့သူနဲ့မလဲဘူးပေါ့ဆိုတော့ဆုံးဖြတ်ပြီးတော့ကျွန်တော်ကအိုက်ပွဲသွားကြည့်ဖို့အတွက်အင်္ဂလန်ကိုပြန်မဲ့ပြီးလက်မှတ်ကိုတော့မှကျွန်တော်သုံးခံပြီးတော့ချက်ချင်းမဲ့ဒီလက်မှတ်ကောက်ဝယ်ပြီးတော့ဘူဒါပက်စ်ကိုလာတယ်European Champion နဲ့ World Champion နှစ်သိထိတ်တိုက်ဆုံးမှုပွဲဒီတက်ကတော့တော်တော်လေးကိုများနေတယ်။ Kusket Arena ပေါ့ပြည်သက်6000ဆန်းတဲ့ပွဲမှာကျွန်တော်မြန်မာပြည်သက်2ယောက်ပေါ့ကျွန်တော်က UK ကလာတယ်ဒီကြီးလေးက Austria ဆိုတော့ဒီကနေဘယ်လောက်ပဲလာကျွန်တော်တနားရီခွဲလောက်ပေါ့တနားရီခွဲလောက်ရထားနဲ့လာရောက်
leaders.ပြင်သစ်တို့ရဲ့ပွဲစားတော့ပါအခုဆိုတော့ပြည်သက်6000အပြည့်ပါအခုပဲပြင်သစ်ကပယ်ရီရပါပြီတော့ကယ်ဗင်ပန်စီမာပြောသွားတာပေါ့ပထမပြီးတဲ့အချိန်မှာပေါ်တူဂီနဲ့ပြင်သစ်တို့တစ်ဖက်တစ်ခုစီနေကြတယ်ပြင်သစ်တို့ကတော့ဒါ Puskas Arena မှာပြည်သက်အပြည့်နဲ့ပဲ2ဂိုးစီသေးကြသွားပါတယ်ပွဲကတော့အမတန်ကောင်းတယ်ဗျယူရို2020ပွဲရဲ့ semi final ပွဲပေါ့အီတလီနဲ့စပိန်နဲ့ပွဲကိုကျွန်တော်ဝင်ဘလေကွင်းကိုသွားနေပါပြီတော့အခုပြေးတက်တွေစပြီးဝင်နေပြီပေါ့ကွင်းထဲကိုစပြီးတော့ဒီနောက်မှာတော့ဝင်ဘလေကွင်းကြီးပါ Here we go COVID test နဲ့လက်မှတ်စစ်နေတဲ့ gate ပါအဲ့ကနေ ticket ကို approve လုပ်ပေးလိုက်တာပါပေးတက်ကတော့ကြောက်ခမန်းလေးတွေပေးတက်6000ကျော်ရှိပါတယ်ဒါဘာဖြစ်ဖြစ်အကျိတ်နဲ့စိတ်ဝင်စားစရာပွဲကောင်းပါ Frederico Chiesa ကဂိုးသွင်းလိုက်လို့1-0ဖြစ်တယ်ပေါ့မိနစ်60မှာ1-0ပါဒီလျောက်1-0ဥဆောင်နေရနေစပိန်ကဒါလူစားဝင်လာတဲ့မိုရာတာပြန်ခြေလိုက်လို့1-1ပြန်ဖြစ်သွားတယ်ဒါလက်ရှိမှာအီတလီဘင်းကပန်နီဆုပ်ပြတ်ပါစပိန်ကိုနိုင်သွားတယ်အီတလီတော့ဖိုက်တဲ့တန်တဲ့ဘောလုံးပွဲတက်သွားခဲ့ပြီဖြစ်ပါတယ်အားလုံးပဲမင်္ဂလာပါအခုဆိုရင်တော့ဒါလန်ဒန်မြို့မှာပဲဒါယူရို2020ဘောလုံးပွဲကြီးပေါ့အင်္ဂလန်ဘောလုံးပွဲကြီးကျင်းပဖို့ရှိတဲ့အချိန်မှာပြည်သက်တွေအားတော့ ready ဖြစ်နေပါပြီနောက်ပြည်သက်တွေကလည်းဒါ55နှစ်ကြာမှပထမဆုံးအချိန်ဖြစ်တဲ့အတွက်ကြောင့်သူတို့တွေကတကယ်ကိုဘယ်လိုပြောမလဲစိတ်လှုပ်ရှားနေတဲ့အနေထားပါအားလုံးကိုကြည့်သိပါတယ်အားလုံးကအရင် enjoy ဖြစ်နေပါတယ်ဒါတော့ Wembley Stadium မှာ Wembley Stadium ရဲ့အဓိက station ဖြစ်တဲ့ Wembley Park Station ပေါ့ပရိသတ်က6000ကျော်9000ကျော်ပဲအခုရှိတာသိန်းချီပါတယ်ဗျပြည်မှာရှိတာဒီမှာပြည်သက်သိန်းချီရှိပါတယ်ဗျဒါ Wembley Stadium Wembley Park Station Wembley Central Station အားလုံးပတ်လည်မှာလုံးဝကိုအပြည့်ပါအခုဆိုကျွန်တော်တို့ဟိုဘက်ထိပ်ဒီဘက်ထိပ်ကိုခါတိုင်းဆို9မိနစ်ရှောက်ရတဲ့ခီးကိုနိုင်ဝက်ရှောက်ရတယ်ဗျနိုင်ဝက်ဆိုတာလူအပြည့်ပဲအခုမှဒီဘက်နားမှာအခုဆိုရင်အီတလီနဲ့ဒါအင်္ဂလန်ပြည်သက်တွေကတော့စပြီးတော့ဂိတ်စဖွင့်ပြီး9နာရီမှာကျွန်တော်စဖွင့်နေည7နာရီမှာကမ်းမယ်တော့မြန်မာစံတော်ချိန်နက်1နာရီခွဲပေါ့ဒါနှစ်ပေါင်း55နှစ်အတွင်းပထမဆုံးအချိန်ဘိုလူပွဲဖြစ်တဲ့အတွက်ကြောင့်ဒါသူတို့အသင်းအတွက်ယူရိုပြိုင်ပွဲကြီးကိုအရယူနိုင်ဖို့ပြည်သက်တွေကတော့အားနဲ့အင်းနဲ့လန်ဒန်မြို့ကဝင်ဘလီကွင်းကြီးကိုရောက်ပြီးဘောလုံးပွဲကပုံမှန်ပေါက်တဲ့ခြေထက်ကိုပေါင်3000 4000လောက်တောင်းနေကြပေါင်3000ပဲမြန်မာငွေ
ဟွာလောက်ကြမယ်380လောက်ကြမယ်ရှေ့မှာဆိုရင်ကျွန်တော်တို့ gate ရှိတယ်အဲ့ gate မှာနှစ်ခုစစ်ပါတယ်ပထမတစ်ခုကပါလဲဆိုတော့ကိုဗစ်အရင်စစ်တယ်ကိုဗစ်စစ်ထားတဲ့ server လေးတောင်းတယ်ဗျာအဲ့ server လေးပြပြီးတော့မှဒုတိယ gate မှာသူတို့ကလက်မှတ်ကျွန်တော်တို့ရဲ့လက်မှတ်လေးကို activate လုပ်တယ်ပြီးတော့မှအဲ့နှစ်ဆင့်ကြော်ပြီးတော့မှကျွန်တော်တို့ကွင်းထဲကိုစဝင်လို့ရတယ်ကိုသွားမဲ့ gate Really, I just see it, I call it. Never wanna switch, I kept it solid. If I'm anything, I'm real. Really, I just see it, I call it. Never wanna switch, I kept it solid. Nigga, fuck the way you feel. Really, I just see it, I call it. Never wanna switch, I kept it solid. ဆိုတော့ဒါဒီလို2020ပြိုင်ပွဲကြီးနောက်ဆုံးအဆုံးသတ်ပြီးသွားပါပြီဆိုတော့တကယ်ကိုစိတ်လှုပ်ရှားစရာနောက်ဆုံး penalty ထိရင်ခုန်ခဲ့ရတယ်တကိုးရှုံးနေခဲ့ပေမဲ့လည်းအကျိတ်နဲ့နောက်ကလိုက်ကစားတယ်တည်တည်ငြိမ်ငြိမ်နဲ့ယုံကြည်မှုရခဲ့တယ်ဒါကျွန်တော်အမြင်နဲ့ပြောရင်နီးပြဆောက်ကရဲ့ဒါနီးပြမှားခဲ့တယ်လို့ပြောမှာသူ break မဖြစ်ခဲ့ပဲနဲ့ပိတ်သက်တွေရှိတာနဲ့ break မဖြစ်ခဲ့တာကအီတလီကို chance ပေးသက်ခဲ့တယ်လို့ပြောလို့ရတယ်အီတလီအတွက်တော့53နှစ်အတွင်းမှာယူရို2020ပြိုင်ပွဲကိုချန်ပီယံဖြစ်လို့သူတို့အတွက်သမိုင်းတစ်လျှောက်မှာ2ကြိမ်ချန်ပီယံဖြစ်တယ်ရောဘတ်တိုမန်ချီနီအတွက်တော့ဒါဘယ်လိုပြောမလဲဒီတစ်ချိန်ဟာဒုတိယအကြိမ်နဲ့အတူအီတာလီယန်တွေကိုအောင်မြင်မှုရရှိခဲ့တဲ့လန်ဒန်မှာအောင်ပွဲရတာပါယူရိုပြိုင်ပွဲကြီးမှာကျွန်တော်တို့ဒါအစကျွန်တော်ရောမြမျိုးအီတလီနိုင်ငံရောမမျိုးကအိုလံပီကိုကွင်းကြီးကိုတွားတဲ့ပွဲကအဖွင့်ပွဲပေါ့ဗျာဒါ17ရက်နေ့မှာစခဲ့တဲ့ပွဲကနေပိတ်ပွဲကိုလန်ဒန်မျိုးကဝင်ဘလီကွင်းကြီးဘယ်တော့ခါမှကျွန်တော်မစင်စားခဲ့ဘူးဗျာဝင်ဘလီကွင်းမှာဆီမီဖိုင်နယ်နှစ်ပွဲရှိမယ်အဲ့နှစ်ပွဲလုံးကိုအီတလီတက်လာမယ်လို့မထင်သလိုဖိုင်နယ်မှာအီတလီပွဲကြည့်ရမယ်လို့လည်းကျွန်တော်မစင်စားခဲ့ဘူးမထင်မှပဲနဲ့စပိန်နဲ့ပွဲကအွန်လိုင်းမှာလက်မှတ်တွေစရောင်းတော့ကျွန်တော်လက်မှတ်တွေဝယ်လိုက်တယ်အဲ့ကစပြီးတော့ okay ဘောလုံးပွဲတော့ကြီးခွင့်ရပြီစပိန်ပွဲကြီးခွင့်ရပြီဆိုစပိန်ပွဲကိုရင်တထိတ်တိတ်နဲ့ကျွန်တော်တို့ကအီတလီ9နောက်ပဲချန်ဂျော်ဂျီညိုပန်နတီသွင်းသွားပဲအချန်တောက်မှကြည့်ရတာရင်တထိတ်တိတ်နဲ့ကြည်ရင်နဲ့ကျွန်တော်ဆီမီဖိုင်နယ်အဆင့်ပွဲတွေပြီးသွားတယ်ဒီညမှာအင်္ဂလန်ရောက်တဲ့အခါမှာကိုဗစ် quarantine 10ရက်ဝင်ရတယ်ပြန်ထွက်လာတဲ့အချိန်မှာ day 2နဲ့ day 8ဆိုတဲ့ဒီရလက် result negative result တွေလည်းပြရတယ်ပြီးတော့မှဘောလုံးပွဲသွားကြည့်တဲ့အခါဒါကိုဗစ် negative test စစ်ရတယ်ဆိုတော့ process တွေကတိတ်များတာအဲ့ကတည်းကအီတလီပွဲကိုကျွန်တော်ကြည့်တယ်အီတလီပွဲကိုကြည့်တယ်အိုက်တုံးကပတ်မရဆီမီဖိုင်နယ်ပွဲကျွန်တော်သွားတဲ့အချိန်မှာကျွန်တော်အီတလီ flat တွေပိုင်းနဲ့သွားတော့အင်္ဂလိပ်ပြည်သက်တွေကခောက်ပေါင်းနဲ့မင်းတို့အီတလီနဲ့ငါတို့အင်္ဂလန် final တွေ့မှာပေါ့ဗျာအိုက်တုံးတော့ကျွန်တော်တို့ GGPB ပဲဒါသူတို့စပိန်ကိုသိမကြိုက်ဘူးထင်ပါတယ်အဲ့ကနေပြီးသွားတယ်ဘလူဘက်ရောက်တဲ့အခါမှာကျွန်တော်က ET flat နဲ့ဘာညာသွားတဲ့အခါမှာလူတွေကတော့ကွက်ကြီးကိုသိမကြိုက်ကြဒီကောင်ဘာကောင်လဲပေါ့အဲ့လိုမျိုးဟိုပြောဒီပြောနဲ့သွားတယ်ကျွန်တော်လည်း brave ကတိတ်ဖြစ်တယ်အဲ့တော့ကျွန်တော်အင်ကြီးဖြူလေးပြလက်ကြီးကောင်းတဲ့အင်ကြီးဖြူလေးဝတ်သွားတာသွားပြီးတော့မှအဲ့လိုသွားရင်နဲ့ဒါအီတလီပွဲကိုပွဲအတွင်းမှာဒီစပိန်ပွဲတုန်းကကျွန်တော်ကွင်းတွင်းမှာရောကွင်းပြေးမှာအကုန်ရိုက်တယ်ပွဲပြီး result ဒီ review တောင်မှကွင်းထဲမှာရိုက်ခဲ့ပြီးတော့တချို့ကိုအပြင်မှာရိုက်တယ်အင်္ဂလန်ပွဲကြောင့်အဲ့လိုမဟုတ်ဘူးဗျအထက်မှာလုံးဝရိုက်လို့မရဘူးကျွန်တော်အပြင်မှာအီတလီ AG နဲ့တခုခုလုပ်ရင်တော့မှကိုယ်ရန်လိုချင်တဲ့လူပါညာနဲ့အရန်များပြေးသက်ကလည်းတိန်းချီလာတဲ့အခါမှာအရန်စိုးရင်ကြောက်ကြမှုတွေကြားကကင်မရာကိုမနေရိုက်ရတာဆိုအထဲမှာကအင်္ဂလိပ်ပြည်သက်တွေဆိုရိုက်ရတာလွယ်တယ်ဗျတခြားပြည်သက်တွေကျတော့သူကလိုက်ပြီးအနှောက်အယှက်ပေးတာများတယ်အားနဲ့ကျွန်တော်အထဲထဲမှာမရိုက်ရဘူးဒါပေမဲ့ကိုက keep quiet နဲ့ enjoy လုပ်နေရတော့ဗျပြီးတော့မှ penalty ဆုံးပြမှာကိုတွေနိုင်သွားတော့ကျွန်တော်ကွင်းထဲတော်တော်နဲ့ထွက်လို့မရဒါအဲ့ဒါနဲ့ဖြည်းဖြည်းနဲ့ဟိုလိုဒီလိုနဲ့နောက်ဆုံးပွဲပြီးတော့မှထွက်လာတဲ့အခါဒါမှ review လုပ်တဲ့အခါမှာကျွန်တော်အင်္ဂလန်ပြည်သက်တွေတော်တော်များနောက်ရှစ်ကြတဲ့ကြားကနေ review လေးပြီးတော့ယူရို2020ပြိုင်ပွဲကြီးဆုံးသက်မှာရောမမျိုးအီတလီနိုင်ငံရောမမျိုးကစားခဲ့တဲ့အီတလီလေဝေးစင်နဲ့တူရကီနဲ့ပွဲကနေအင်္ဂလန်မှာလန်ဒန်မြို့မှာဆုံးသက်တဲ့အင်္ဂလန်နဲ့တူရကီအင်္ဂလန်အီတလီတို့ရဲ့ပွဲနဲ့အဆုံးသက်ခဲ့တဲ့ကျွန်တော်ရဲ့ယူရိုကအီတလီနဲ့စားပြီးတော့အီတလီနဲ့ဆုံးသက်ခဲ့တဲ့ယူရိုတစ်လျှောက်ကျွန်တော်ကိုကြည့်ရှုအားပေးကြတဲ့ဘုံလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။တော့နောက်ပိုင်းမှာလည်းအခုလိုအစီအစဉ်ကောင်းတွေကိုကျွန်တော်ဘက်ကဆက်ပြီးတင်ဆက်ပေးသွားမှာဖြစ်တယ်လို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမည်။